ကျွန်တော်တို့ဆက်ဆွဲကြမယ်ပေါ့နော်ပထမဆုံးကဒေါကာကိုတင်မယ်ပေါ့နော်ဘယ်ပုံမှာတင်မလဲဆိုတော့ Sunweb 7မှာတင်မယ်ပေါ့နော်တင်မယ်ဆိုတော့ပုံမှန်အဖြစ်ဒီမှာဆိုလို့ရှိရင်တော့ဒေါကာက Ubuntu မှာတင်လာတာရှိတယ်ပြီးတော့ဒီမှာကျွန်တော်တို့ Red Sunweb ဆိုလို့ရှိရင်ဒီမှာ Sunweb ပေါ့နော်ဒါဒေါကာရဲ့official documentation ပေါ့နော်ဒီ official documentation မှာပဲကျွန်တော်တို့က start လုပ်တာဒီ install လုပ်တဲ့ဟာတွေကိုကျွန်တော်တို့လိုက်လို့ရတယ်ပေါ့နော်လိုက်လို့ကြည့်ပြီးတော့ကျွန်တော်တို့ဒါဆိုလို့ရှိရင်ကျွန်တော်တို့ YAML တင်နဲ့တင်တယ်ပြီးသွားရင် config manager နဲ့ကျွန်တော်တို့ repo တွေကြောင်းထည့်တယ်ပြီးသွားရင် docker တွင်းတယ်ပေါ့နော် docker ce ဆိုတာကျွန်တော်တို့ community edition ပြောတာပေါ့နော် ce cli container io ကျွန်တော်တို့ compose plugin ပေါ့နော် docker compose အတွက်လိုအပ်တဲ့ဟာတွေတင်တယ်ပေါ့နော်ဒါတင်လိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာသူပြတဲ့အတိုင်းပဲ docker service ကို start လုပ်လိုက်တယ်ကျွန်တော်တို့ဟိုဖြစ်ပြီပေါ့နော်အားလုံးအဆင်ပြေပြီပေါ့အဲ့တော့ဒီ install လုပ်တဲ့ step ကတော့ကျွန်တော်တို့ YouTube မှာလည်းအများကြီးရှိတယ်ဘာတွေရှိလဲဆိုတော့ YouTube မှာဆိုလည်းဟိုဘယ်လိုပြောရမလဲဗီဒီယိုတွေအများကြီးရှိtutorial ဗီဒီယိုတွေအများကြီးရှိတယ်ပေါ့နော်အဲ့တင်ကြည့်လို့ရတယ်ကိုကြိုက်တဲ့ platform ဥပမာကိုက Debian သုံးမလား Fedora သုံးမလား IHL လားစရှိဖြစ်ပေါ့နော်အဲ့ဒါတွေအကုန်လုံးကျွန်တော်တို့ဒီမှာရှာကြည့်ပြီးတော့တွင်းလို့ရတယ်ပေါ့နော်အဲ့ကျွန်တော်install လုပ်တဲ့ step ကိုကျွန်တော်မပြတော့ဘူးပေါ့နော်ကျွန်တော်အခုလက်ရှိဘယ်ပုံမှာလုပ်တာလဲဆိုတော့ကျွန်တော်ပြမယ်ကျွန်တော်ရဲ့ server က remove နဲ့ကျွန်တော်လုပ်တာဆို remove နဲ့ကျွန်တော်ဝင်ကြည့်လိုက်မယ်ပေါ့နော်ဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ်မှာကျွန်တော်တို့ကကြည့်မယ်ဆိုလို့ရှိရင်ဒီ virtual machine virtual box နဲ့ပဲကျွန်တော်လုပ်တာပေါ့နော်ဒီ virtual box ထဲမှာကျွန်တော်တို့ကဒီကောင်းကိုကြည့်မယ်ဆိုရင် memory က4GB ပေးတာတယ်ပေါ့နော် 4GB ပေးတာတယ် processor က4လုံးပေးတာတယ်ဒီမှာပေါ့နော်ပြီးရင် network ကကျွန်တော်ဟိုဟာ bridge adapter တခုတုံးလာတယ်ပေါ့နော်အဲ့တော့ဒီကောင်းပုံမှာကျွန်တော် Sunweb 7တင်လာတယ်87 minimal version ပဲပေါ့နော်အဲ့ဒီပုံမှာပဲကျွန်တော်က docker တင်လာတယ်ပေါ့နော်အခုလက်ရှိ docker service က running ဖြစ်နေပြီပေါ့နော်ဒီမှာကြည့်မယ်ဆိုလို့ရှိရင်အဲ့တော့ sudo ဒီမှာဆိုရင် running ဖြစ်နေတဲ့ဟာကိုတွေ့ရလိမ့်မယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာ imp docker ရဲ့ network bridge တခု network အမျိုးအစားတခုတက်လာမယ်ပေါ့နော်အဲ့တော့ပြီးတော့လို့ရှိရင်ကျွန်တော်ရဲ့ imp ကျွန်တော်ကြည့်မယ်ဆိုလို့ရှိရင် imp ဆိုလို့ရှိရင် 1.11 ပေါ့နော်1.11ဆိုတော့ကျွန်တော်အပြင်ကနေပဲကျွန်တော် SSH နဲ့ဝင်ပြီးတော့ပေါ့နော် SSH running ဖြစ်နေတာဖြစ်နေတာကြည့်လိုက်SSH လည်း running ဖြစ်နေပေါ့နော်အဲကျွန်တော်ဒီကောင်ကိုကျွန်တော်ထားလိုက်မယ်ပေါ့နော်ဒီကောင်ကိုကျွန်တော် disconnect လုပ်လိုက်မယ်ပြန်နေပဲကျွန်တော်ဝင်လိုက်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီကနေကြည့်လိုက်မယ်ပေါ့နော်ခဏလေးနော်တာမင်နယ်အရောင်လေးပြောင်းလိုက်အောင်